सलबी नाइनगा दरेंगो टेंसा पे तो मावा से सोमो न्योगा टेंसा पे था कम्या बीते नाइंगो लाया बीते नाइंगा पावे नाइनगा खी दो आलो हाँ कोविड नाइन वायरस से मुठा खे लुआ तो मापे पारे ยินซีซิงโกลาเมตอกจานีกาซาเดมาဖြစ်ပြီးไวรัสကူးစက်မှုကိုထင်းချုံနိုင်ဖို့အတွက်နောက်ဆုံးချုပ်ပတ်မှုတစ်ခုလည်းဖြစ်ပါတယ်ပြည်ထောင်နိုင်ငံရဲ့ဝင်ရောက်လာတဲ့နိုင်ငံအသီးသီးကခီးသွားတွေဟာဗိုင်းရပ်စစ်ဆေးမှုရလဲဘယ်လိုဖြစ်နေနေဆေးရသီးကြဆောင်ကြီးခံရမှာဖြစ်ပါတယ်စီကံကြအချိုးပေါက်သူတွေကိုတော့ပေါင်900တန်းရိုက်သွားမယ်လို့သိရပါတယ်ပြည်ထောင်မှာဗိုင်းရပ်ကူးစက်ခံရသူ၄တောင်
ပြီးစေခဲ့ပါတယ်ခင်ဗျာစပိန်နိုင်ငံဟာနိုင်ငံအရှိပိုင်းနဲ့အလဲပိုင်းတို့ကိုဝင်ရောက်ခဲ့တဲ့နှင်းမုန်တိုင်းဖယ်လိုမီနာတန်းကပုံမှန်အချိန်ပြောင်းလဲရောက်ရှိစေဖို့ရုန်းကန်နေရဆဲဖြစ်ပါတယ်နေပေါင်း90ကာလတွင်အစိုးဆုံးနှင်းမုန်တိုင်းဖြစ်ခဲ့တဲ့ဖယ်လိုမီနာကြောင့်나이30ကျားနှင်းများတဲထန်စွာကျဆင်းခဲ့ပါတယ် Yo soy de aquí vecino además soy voluntario de Cruz Roja en transporte sanitario urgente တော်လိုက်ရဲ့ခက်ခဲတွေကြောင့်မြို့တော်မက်ဒရစ်ကစာတင်ကြောင်းတွေကိုလည်းဇန်နဝါရီ17ရက်နေ့ထိပိတ်ထားမှာဖြစ်ပါတယ် Sara Romano que hace mucha faltaမက်ဒရစ်နဲ့ဘာစီလိုနာကိုဆက်သွယ်ထားတဲ့အမြန်ထားကိုတော့တနင်္လာနေ့မှာပြန်လည်ဖွင့်လှစ်ခဲ့ပါတယ်မဒရစ်ကလမ်းမတွေထပ်မှာတော့နှင်းများဖုံးလွှမ်းနေစေဖြစ်ပြီးရှင်းလင်းရေးကိုဆက်လက်ဆောင်ရွက်နေပါတယ်။နှင်းများကြောင့်လမ်းပိတ်ဆို့မှုတွေရှိနေစေဖြစ်ပြီးဈေးဆိုင်အများစုဟာပိတ်ထားစေဖြစ်ပါတယ်ခင်ဗျာ။ Esto no se ha visto nunca. No sé cuántos 30 40 años. ¿Te ocurre una cosa de estas? Si viene un coche. ဒေယုန်နိုင်ငံဟာ2010ခုနှစ်အတွင်းပြည်တွင်းထုတ်စမတ်ဖုန်း296တန်းကိုပြည်ပတင်ပို့နိုင်ခဲ့ပါတယ်မြို့တော်ပေကျင်းကဖုန်းရောင်းဆိုင်တစ်ဆိုင်မှာလဲစောင်းပွဲတော်ကာလမတိုင်းမီကုမ္ပဏီတွေက promotion တွေပေးနေတဲ့ဖုန်းသက်တွေကိုဝယ်ယူသူတွေနဲ့စီကားနေပါတယ်我这次来想给孩子选一款学习用的手机。比如发起工业股，谁问啥都明白了啦，知道？利用能源对方向下来，从哪个来个没得开发的？利用能源头发起什么方面电波木啊？拉美安利达卡拉对，可把这块台湾泥巴洗了来呢喽？美国独立的那公民的股啊，看蛮差吧的，怎么样？欢迎光临华为。我今天就发布车，这个是华为。这个မလေးရှားနိုင်ငံဟာကိုဗစ် -19 ဗိုင်းရပ်ကူးစက်မှုထိန်းချုပ်နိုင်ရေးအတွက်အင်္ဂါနေ့မှနိုင်ငံတော်အရေးပေါ်ချင်းညင်ညာချက်ထုတ်ပြန်ခဲ့ပါတယ်။နေ့စဉ်ဗိုင်းရပ်ကူးစက်မှုနှုန်းကျဆင်းခဲ့ရင်အရေးပေါ်ချင်းညင်ဟာအများဆုံးပြည်ဆုံးနိုင်တယ်လို့ထုတ်ပြန်ချက်ထဲမှာဖော်ပြခဲ့ပါတယ်။အရေးပေါ်ချင်းညင်ညာချက်ဟာကိုဗစ် -19 ဗိုင်းရပ်ကူးစက်မှုထိန်းချုပ်ရေးမှာအစိုးရအနေနဲ့ပုံမလုံးပိုင်ဝင်ရရှိစေဖို့ရည်ရဲကြောင်းမလေးရှားဝန်ကြီးချုပ်မူဟန်နင်ယာစင်ကပြောကြားခဲ့ပါတယ်။မလေးရှားနိုင်ငံမှာနေစဉ်ဗိုင်းရပ်ကူးစက်ခံရသူရေအတွက်မြင့်တက်လာခြင်းကနိုင်ငံရဲ့ကျန်းမာရေးစနစ်ကိုထိခိုက်မှုရှိစေခဲ့ပါတယ်။ဇန်နဝါရီ5ရက်နေ့ကစတင်ပြီးမလေးရှားနိုင်ငံမှာနေစဉ်ဗိုင်းရပ်ကူးစက်ခံရသူရေအတွက်ဟာ2000ကျော်လာခဲ့တာ9ရက်ရှိလာခဲ့ပြီဖြစ်ပါတယ်။မလေးရှားနိုင်ငံမှာပြီးခဲ့တဲ့တနင်္လာနေ့ထိကိုဗစ် -19 ဗိုင်းရပ်ကူးစက်ခံရသူ3,300ကျော်ရှိခဲ့ပြီးသေဆုံးသူ955ဦးရှိခဲ့ပါတယ်ခင်ဗျာ။အင်ဒိုနီးရှားသမ္မတဂျိုကိုဝီဒိုဒိုဟာပိုလိုဝီနီမှာတရုတ်နိုင်ငံထုတ်ကိုဗစ် -19 ကာဝယ်ဆေးထိုးခဲ့ပါတယ်။
Saya akan mengambil vaksin.ကာဝေးသီထိုးပြီးနောက်မိနစ်30အချိန်နဲ့စောင့်ကြည့်ခဲ့ရမှာပုံမှန်တိုင်းရှိခဲ့ပါတယ်။တမနာဂျိုဂိုဗီဒိုတို့ဟာပြည်သူတွေကိုလည်းကာဝေးသီထိုးကြဖို့တိုက်တွန်းပြောကြားခဲ့ပါတယ်။တမနာဂျိုဂိုဗီဒိုတို့ကာဝေးသီအထောက်ခံမှုကိုအွန်လိုင်းကလည်းလိုင်းလွင်ပြသခဲ့ပါတယ်။တမနာဂျိုဂိုဗီဒိုတို့ဟာကိုဗစ် -19 ကာဝယ်ဆေးဟာပေးကင်းမှုရှိကြောင်းလက်တွေ့ပြသခဲ့တဲ့ပထမဆုံးအင်ဒိုနီးရှားနိုင်ငံသားလည်းဖြစ်လာခဲ့ပါတယ်ခင်ဗျာ တူရကီနိုင်ငံဟာကိုဗစ် -19 ဗိုင်းရပ်စ်ကာဝယ်ဆေးထိုးမဲ့အစီအစဉ်ကိုလာမယ့်ဇာတာပတိနေ့မဟုတ်ရင်တောက်ကြနေ့မှာစတင်သွားမယ်လို့တူရကီသမ္မတအာရိုဂန်ကတနင်္လာနေ့မှာပြောကြားခဲ့ပါတယ်။တရုတ်နိုင်ငံကဝယ်ယူခဲ့တဲ့ပထမတော့ကိုဗစ် -19 ကာဝယ်ဆေးဟာမြို့တော်အန်ကာရာကိုဒီဇင်ဘာ30ရက်နေ့မှာရောက်ရှိခဲ့ပါတယ်။မြို့တော်အန်ကာရာကအကြီးဆုံးဆေးရုံမှာကာဝယ်ဆေးထိုးမဲ့အခန်း50ကိုပြင်ဆင်ထားပြီးဖြစ်ပါတယ်။တူရကီအစိုးရဟာကာဝေးဆေးထိုးပေးမဲ့လူတွေကိုအုပ်စု၄စုခွဲထားပြီးကျန်းမာရေးဝန်ထမ်းတွေကဦးစားပေးဖြစ်ပါတယ်။တူရကီနိုင်ငံဟာတရုတ်ဆေးကုမ္ပဏီဆင်နိုဗက်ကကာဝေးဆေးတန်50ကျော်ကိုလက်ခံရရှိဖို့အတွက်သဘောတူညီမှုရရှိထားတယ်လို့တူရကီကျန်းမာရေးဝန်ကြီးဌာနကပြောပါရယ်ခင်ဗျာ။